ကိုယ်စားလှယ်လောင်းတွေအနေနဲ့ဘာသာရေးအကြောင်းပြမဲဆွေရင်ရွေးကောက်ပွဲအနိုင်ရရင်လည်းပယ်ဖျက်ခံရနိုင်တယ်လို့ကော်မရှင်ကသတိပေးလိုက်ပါတယ်ထပ်ဝေအောင်သတင်းပေးပို့ထားပါရရှင်အတိအကျပြောမယ်အဘယ်ရမျက်စာနဲ့မှစီတူမောင်းဆိုတဲ့ကလာလေးနိုင်ငံရေးပါတီတရဟာနိုင်ငံတွေလှုပ်လှက်စွာစီယုံ့ွက်ရွေးကောက်ပွဲများမှာပါဝင်ရှင်ပြန်ွက်ရှိပေမဲ့ဘာသာရေးကိုနိုင်ငံရေးအတွက်အလွဲသုံးစားပြုမယ်ဆိုရင်တော့နိုင်ငံရေးပါတီဖြစ်ကပါပယ်ဖျက်နိုင်တယ်လို့ဖွဲ့စည်းပုံအစည်းအဝေးဥပဒေပုံမှ၄၈ဂကြီးမှာဖော်ပြထားပါတယ်အဲ့လိုမဲဆွဲလို့ရွေးကောက်ပွဲမှာနိုင်ရခဲ့ရင်လေပြန်ပြီးတော့ပယ်ဖြတ်ခံရနိုင်တယ်လို့ရွေးကောက်ပွဲကော်မရှင်ပြောရေးဆိုခွင့်ရှိသူဦးမြင့်နိုင်ကအော်တိုဝါ20ရက်နေ့ကကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာထပ်ဆင့်တည်ပေးခဲ့ပါတယ်ဘာသာရေးကိုနိုင်ငံရေးအတွက်အလွဲသုံးစားမလုပ်ရဘူးဆိုတာတော့ဥပဒေပြဋ္ဌာန်းချက်ရှိတယ်ဖွဲ့စည်းပုံအခြေခံပဲဥပဒေနဲ့ပြဋ္ဌာန်းဖွဲ့စည်းပုံအခြေခံဥပဒေပြဋ္ဌာန်းထားတယ်ကျွန်တော်တို့ကလည်းအကြိမ်ကြိမ်သာဘာသာရေးနိုင်ငံရေးလုပ်တဲ့နေရာမှာဘာသာရေးကိုအလွဲသုံးသားမပြုရဘူးဘာသာရေးနဲ့နိုင်ငံရေးကရောထွက်လို့မရဘူးဆိုပြီးတော့လည်းအချိန်ချင်းကျွန်တော်တို့ပညာပေးတွေလည်းလုပ်ပါတယ်အဲလုပ်ထားပါတယ်အဲ့လိုကျွန်တော်တို့ဘာသာရေးကိုနိုင်ငံရေးအတွက်အလွဲသုံးသားလုပ်ပြီဆိုလို့ရှိရင်ရွေးကောက်ပွဲဥပဒေမှာအခန်းစာသုံးပါးပါတယ်ပြစ်မှုနဲ့ပြစ်ဒဏ်တွေလည်းညှိစွန့်တယ်နောက်ပြီးတော့ရွေးကောက်ခံရလို့အနိုင်ရပေါ်တော့မှအဲ့ဒီကိစ္စပေါ်ပေါက်လာလို့ရှိရင်အနိုင်ရချင်းကနေပြီးတော့ပြန်လဲပြည့်ဖြတ်သွားနိုင်ပါတယ်ဆိုတာလည်းပဲဒီအဒီပေးကြညာချင်းတွေလည်းပဲကျွန်တော်လုတ်ခဲ့ပါတယ်လက်ရှိမှာတော့မဲဆွဲ COA တွေမှာသာသနာအလံသုံးပြတာတွေရှိခဲ့တယ်လို့တိုက်ခံပါတီဖြစ်တဲ့ပြည်တော်စုကြံ့ခိုင်ရင်းနဲ့ဖွံ့ဖြိုးရေးပါတီရဲ့မင်းကင်းပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းလဲဖြစ်လက်ရှိလွတ်တော်ကိုယ်စားလှယ်လဲဖြစ်တဲ့ဦးမောင်မြင့်ရဲ့ဘာသာရေးအကြောင်းပြမဲဆွဲ COA မှုရုတ်တံဖိုင်တစ်ခုကတော့လူမှုကွန်ရက်စာမျက်နှာမှာပြန့်နှံ့နေပြီးဝေဖန်မှုတွေလည်းရှိနေတာပါအဲ့ဒီဗီဒီယိုပိုင်းမှာဆိုရင်မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီရဲ့အစ္စလမ်ဘာသာဝင်ကိုယ်စားလှယ်လောင်းတွေရွေးချယ်ထားတာနဲ့နိုင်ရှင်ပြီးပေပါဒီဘက်ကရက်မလဲဆိုတဲ့စကားတွေကိုပြောဆိုခဲ့တာပါ။ဒါဆိုရင်ကျွန်တော်တို့က၃ရက်ဖဲတာကိုအဲ့တော့ပြစ်တီဝေဖန်ချတဲ့ပါတီ။အဲ့ဒီပါတီဟာခု2020ရွေးကောက်ပွဲဆိုတဲ့အခါကျတော့အဲ့ဒီဘာသာဝင်42ယောက်ကိုကိုယ်တိုင်လောင်းကင်းနဲ့ယာထားခဲ့တယ်ဆိုတာကိုပြည်သူတွေသိရတယ်။အတိအကျပြောမယ်အဘယ်ရမျက်စာနဲ့မှစီတူမောင်းဆိုတဲ့ကလာလေး။အဲ့ဒါမျိုးတွေထည့်ထားတာ42ယောက်ရှိတယ်။သောဖဲခဲ့တာတော့မှညူငေါ့ထိုးခဲ့တဲ့လူတွေ20မက42ယောက်ဖဲတယ်ဆိုတဲ့အချိန်မှာမိဘပြည်သူတွေဘယ်ပါတီဘက်ကချက်မလဲဒါကိုစဉ်းစားဖို့ဖြစ်တယ်။ဥမာမင်းရဲ့အဲ့ဒီပြောဆိုချက်တွေကမမှန်ကန်တဲ့အချက်တွေကိုကိုကပြောဆိုခဲ့တာဖြစ်ပြီးတရားမဲ့ပြည့်ကျင့်မှုများတဲ့အတွက်ဥပဒေအရအဆုံးဖြတ်ကိုရယူဖို့သာစူးစမ်းသွားမယ်လို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီဘိုလ်လုံးဆောင်ဖွဲ့ဝင်ဒေါက်တာမျိုးညွန့်ကပြောပါတယ်။အဲ့ဒီမှာတော့ကျွန်တော်တို့ကလပ်ဦးရရှိတဲ့တရင်ကြီးရတော့ပြောဆိုကြတဲ့မမှန်ကန်တဲ့အချက်လက်တွေကိုကိုကရည်ရွယ်ပြောဆိုသွားတယ်လို့သိရပါတယ်ခင်ဗျာအဲ့လိုမမှန်ကန်တဲ့အချက်တွေကိုကိုအားကိုပြပြီးတော့အဲဘာသာရေးကြီးရနော်ခွဲခြားပြီးတော့မင်းဆွေကြည့်အောင်ဆိုရင်တော့ဒါတရားမဲ့ကြည့်ခြင်းမျိုးရပါလိမ့်မယ်ကျွန်တော်ကတော့ဥပဒေအရတရားကြီးရဲ့အဆုံးအချက်ကိုကြားယူဖို့ကျွန်တော်ကြိုးစားပါပါဒါပြင်ပါတီရဲ့အနေနဲ့လည်းလူမျိုးရေးဘာသာရေးထက်ပြည်တော်စုစိတ်တက်ကိုသာအခြေခံဖို့လည်းသူကတိုက်တွန်းပါတယ်အထွေထွေရွေးကောက်ပွဲကိုလာမဲ့နိုဝင်ဘာ10ရက်နေ့မှာကျင်းပတော့မှာဖြစ်တာကြောင့်ရေသက်တစ်ပတ်နှစ်ပတ်လောက်သာအချိန်ကျန်တော့တာဖြစ်ပါတယ်ကျွန်တော်ထပ်ဝေအောင်ပါ